ရန်ကုန်ပြည်ပြည်ဆိုင်ရာလေဆိပ်နဲ့စုလေကို shuttle bus တွေဂျွန်လပထမဘက်အတွင်းစတင်ပြေးဆွဲသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးတယူပို့ဆောင်ရေးကြီးကြပ်ကုတ်ကဲမှုအာဏာပိုင်အဖွဲ့ကပြောပါတယ်ဒီသတင်းကိုတော့စိုးယူစော်ပေးပို့ထားပါတယ်ရှင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့တရုတ်နိုင်ငံနဲ့နှစ်နိုင်ငံအစိုးရချင်းချိတ်ဆက်ဝယ်ယူထားတဲ့ bus ကားတွေမကြခင်ရောက်ရှိလာတော့မှာဖြစ်ပြီးအဲ့ဒီကားတွေကိုရန်ကုန်ပြည်ပဆိုင်ရာလေဆိပ်နဲ့စုလေကို shuttle bus တွေပြေးဆွဲပေးမှာဖြစ်ပါတယ်ဒီအတွက်လမ်းကြောင်းရေးဆွဲနေတာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးတယူပို့ဆောင်ရေးကြီးကြပ်ကုတ်ကဲမှုအာဏာပိုင်အဖွဲ့ကပြောပါတယ်အဓိကတော့ shuttle bus ဆိုတာတော့အဓိကပါပေါ့နော်လေဆိပ်ကနေပြီးတော့အဓိကတော့လေဆိပ်ကစင်းနေလူတွေအတွက်ပဲဟိုဒါတို့မျိုးတွေကိုသွားဖို့ပေါ့နော်အဆင်ပြေအောင်ဆိုပြီးတော့ဒါတွေတော့စမှန်ရင်းဖြစ်ပါတယ်ဒီကျွန်တော်ခုလမ်းကြောင်းကိုဖြည့်နေတယ်ဖြည့်ပြီးရင်တော့ကျွန်တော်ထင်တယ်လေလမ်းနဲ့ဒါလက်စမ်းပိုင်းလောက်ဆိုတော့ဖြစ်လာမှာပါတော့ဝယ်ယူထားတဲ့ bus ကားအစီအစဉ်တစ်ထောင်ကျော်ရောက်ရှိလာရင် YPS ရင်းလိုင်းတွေရဲ့လိုအပ်တဲ့နေရာတွေမှာထည့်သွင်းပြည့်စွက်သွားမှာဖြစ်ပြီးတော့ကျန်တဲ့ bus ကားတွေကိုရန်ကုန်ပြည်ပဆိုင်ရာလေဆိပ်နဲ့စုလေကိုခောက်ပြန်ပြည့်စွက်ပေးသွားမှာပါအခုလိုပြည့်စွက်ဖို့စီစဉ်တာဟာနိုင်ငံတကာမြို့ပြတွေမှာလည်းရှက်တဲ့ bus တွေပြည့်စွက်နေတယ်လို့တက္ကစီသမားတွေရဲ့ဝန်ဆောင်မှုညံပြင်းတာတွေကြောင့်စီစဉ်ရတာဖြစ်တယ်လို့ပြောပါတယ်။တွန်းတော့ဟောပါမယ်။ဒါတော့နိုင်ငံတကာလက်သိဆိုရင်တော့ဒါနိုင်ငံဘာမှပဲနိုင်ငံမဆိုပေါ့နော်။ဒါပေမဲ့ဟိုကတော့ဆက်ရက်ဘတ်စာရှိပြီးသားပဲလေ။ဟောတက္ကစီဆိုတာရှိတာပဲ။ဟော။ဟောတို့ကပြောချင်တာကတော့ဘာခေါ်လဲဆိုတော့ဝန်ဆောင်မှုကောင်းတဲ့ဆိုရဲအားမျိုးကအရေးကြီးတာပေါ့နော်။ဟိုတက္ကစီလိုပြောတဲ့အခါအချို့တက္ကစီကဝန်ဆောင်မှုတိတ်မကောင်းဘူးလေ။သူကတော့အဲယားကောင်းတော့မဖက်နာတော့နော်။ဟောလည်းအများကြီးရှိတာပေါ့နော်။ဟောဒါဆက်ရက်ကတော့အများတပဲစဉ်းစားတာဖြစ်တဲ့အတွက်ဒါပါပြီးပြောဒီလိုပေါ့နော်ဒီ shuttle bus system ကိုကြာတော့ကတော့ဗာဒေသကနေပေါ့တာမျိုးတဲ့အထိပေါ့နော်ဆွဲတဲ့ဟာလေးတခုပေါ့ကြာတော့ဒါလုံးမယ်လို့ကြာတော့ဒါပြောခဲ့တာရှိပါတယ်ဟုတ်လက်ရှိချိန်မှာရန်ကုန်ပြည်ပဆိုင်ရာလေဆိပ်မှာ airport taxi အဖြစ်ပြည့်စွက်နေတဲ့ taxi အစီးရေ652စီးရှိနေပါတယ်ကားကအနေနဲ့စုလေအထိကို8000ကျပ်စုလေအကျော်ကို9000ကျပ်နဲ့သတ်မှတ်ထားပြီးတော့ shuttle bus တွေပြည့်စွက်မယ်ဆိုရင် taxi သမားတွေအနေနဲ့ဝင်ငွေရရှိဖို့ခက်ခဲသွားနိုင်တယ်လို့ပြောပါတယ်ဒီ airport taxi ပြည့်စွက်နေတဲ့လူတွေကအကောင်လုံးကအုံနာတွေနေပါတယ်ခင်ဗျအဲအကောင်လုံးကအလဲဒီဘာဒရိုင်ဘာတွေများတယ်တချို့အရန်ဒရိုင်ဘာတွေပေါ့နော်ကျွန်တော်တို့တတ်မှတ်ထားတာအရန်ဒရိုင်ဘာတွေအရန်ဒရိုင်ဘာတွေများကြပါတယ်အဲသူတို့ဆိုရင်တော့တချို့ဆိုရင်အလဲတနေ့တနေ့တစ်ခေါက်တည်းရတဲ့အခေါက်ဆိုရင်လည်းဘလို့မကိုက်ပါမနေ့ရဆိုရင်ကျွန်တော်ဆိုရင်အဲပြင်းနေငါးချောင်းမရပါနဲ့တနေ့ကိုမနေ့6နိုင်ထိုးရလာတယ်ည9နိုင်မှအိမ်ပြန်ရတယ်ပေါ့နော်အဲအဲ့လိုနဲ့ပဲရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့စီဘိုးနဲ့အုံနာကြီးပဲရလိုက်ပါတယ်အဲအိမ်ကတော့မရပါဘူးအဲဒီဆရာဘက်တွေကပြေးဆွဲလာမယ်ဆိုရင်အဲကျွန်တော်တို့အတွက်ကတော့အဲလည်းဘလို့ခေါ်မယ်ပေါ့နော်ဒီဆရာဘက်တွေအတွက်ပေါ့တော့ low ပါလို့ပဲပြောတယ်ပါ Shuttle bus တွေဟာ2019ခုနှစ် model ထုတ်ကားတွေဖြစ်ပြီးတော့တိုင်းဒေသကြီးအစိုးရကမတ်တီရင်းနှီးငွေထည့်ဝင်က PPP စနစ်နဲ့ထူထောင်ထားတဲ့အစိုးရပုဂ္ဂလိကကုမ္ပဏီဖြစ်တဲ့ YPPC ကတဆင့် bus ကားစီရတထောင်ဝယ်ယူဖို့အတွက်ဧပြီလ17ရက်နေ့ကစာချုပ်ချုပ်ဆိုခဲ့တာပါကျွန်မဆိုးဥစော်ပါရှင်